မြန်မာလူငယ်စကိတ်သမားတွေအတွက်အတွေ့အကြုံကောင်းတွေနဲ့အတူနိုင်ငံတကာထိထိုးဖောက်နိုင်ဖို့ရည်ရွယ်ကျင်းပါတယ်နိုင်ငံလုံးဆိုင်ရာစကိတ်ပြိုင်ပွဲတွေကျင်းပလာခဲ့တာ၄ကြိမ်ရှိပြီဖြစ်သလိုလှေဒန်ဂုံတရာအောင်မှာလည်းစကိတ်ပြိုင်ပွဲလေးတွေကျင်းပလာရှိကြပါတယ်စကိတ်ကစားနည်းကိုအားကစားတစ်ခုအနေနဲ့လိုက်စားတင်တာကြောင့်လှေဒန်ဂုံတရာအောင်မှာအခမဲ့၄ကြိမ်မှုတွေပြုလုပ်နေသလိုအာ
ြုမှာဆိုအားကစားတစ်ခုအနေနဲ့ကျွန်တော်လင်းလန်းကုန်းသားအောင်မှာအခမဲ့အမြဲလေ့ကျင့်ပြီးတော့ပြန်ခွဲတဲ့နှစ်စဉ်မပြတ်အမြဲကျင့်မှပေးနေပါတယ်ကို။စူးစမ်းမှုပုံမှာကျွန်တော်လိုအပ်ချက်ကတော့ကျွန်တော်တို့ဒီပံ့ပိုးမှုဘဝပံ့ပိုးမှုနည်းနေတာပေါ့။ဒါမို့လို့ကျွန်တော်လင်းလန်းကုန်းသားအောင်မှာလေ့ကျင့်ရတယ်လေ့ကျင့်ပြီးတော့တစ်ခုဆိုလို့ချင်းဝမ်းသာစရာတစ်ခုကတော့ကျွန်တော်တို့ဒီကမ္ဘာချန်ပီယံဆလွန်ပြိုင်ပွဲကိုကျွန်တော်နိုင်ငံကဝင်ပြိုင်ခွင့်ရတာပါတယ်။ကျွန်တော်မနှစ်ကအာဆီယံပြိုင်ပွဲကျွန်တော်အဆင့်လေးရတဲ့အခါကျတော့ဒီနှစ် qualifying ဝင်ပြီးတော့တကယ်ချန်ပီယံကမ္ဘာချန်ပီယံတွေနဲ့အတူရှင်ပြိုင်မှာပွဲကိုကျွန်တော်ဘန်ကောက်မှာဒီဇင်ဘာလမှာတက်ပြိုင်ရမှာဖြစ်ပါတယ်။မြန်မာပြည်မှာတော့ skate ပစ္စည်းတွေရှာပါမှု skate ကွန်းအလုံးလောက်မရှိမှုတွေကြောင့်ခက်ခဲနေတဲ့အပြင် skate ရင်ကျွေးမှုကိုလက်မခံနိုင်သေးတာကြောင့်အုတ်ထင်းသူတွေကတားမြစ်တာတွေလည်းရှိနေပါသေးတယ်။ဒီပွဲမှာတော့ယောက်ျားလေးအရွယ်ဆုံးပါဝင်ရှင်ပြိုင်ခဲ့ကြပြီးပထမဒုတိယတတိယ၅ယောက်ထိရွေးချယ်ဆုချီးမြှင့်ပေးခဲ့ပါတယ်။ဘကိုးကနေလာရောက်ရှင်ပြိုင်ပြီးဒုတိယဆုရခဲ့တဲ့ပြည်စုံအောင်တစ်ယောက်ကတော့ဝါသနာရဲ့အစကိတ်စီးနေပေမဲ့အခက်အခဲတွေအများကြီးရှိနေပါတယ်။ကျွန်တော်တို့အိမ်ကကျွန်တော်စကိတ်စီတော့အိမ်ကလုံးဝမကြိုက်ပါဘူး။ဒါပေမဲ့ကျွန်တော်ဖိုးစီခဲ့တယ်။အခက်ခဲလည်းအများကြီးရှိခဲ့တယ်။အခက်ခဲအများကြီးရှိခဲ့ကြတယ်။မရရအောင်လုံးမယ်ဆိုရယ်စိတ်နဲ့ကြိုးစားခဲ့တာပါ။ကျွန်တော်ဆိုရင်အခုဒီမှာတကူလုံးမှတန်းရာတွေ။အဲ့တန်းရာတွေနဲ့ဒါပေမဲ့မမှုရအောင်ကြိုးစားမယ်ဆိုရယ်စိတ်နဲ့လုပ်ခဲ့တာပါ။